စွဲမရှိလို့ရှိရင်လည်းအောင်မြင်မှုပန်းနိုင်ကိုမရောက်နိုင်ဘူးကိုယ်တိုင်မလုတ်တတ်ဘူးဆိုတဲ့လူတွေလည်းအောင်မြင်မှုတရဖူမဆောင်နိုင်ဘူးစီမံခန့်ခွဲတတ်ခြင်းဆိုတာမရှိဘူးဆိုရင်လည်းအောင်မြင်မှုမရနိုင်ဘူးဒါကြောင့်မို့ကြိုးပမ်းအထောက်တယ်ဆိုတာဟာလုပ်ငန်းကျွမ်းကျင်မှုဒီပညာကောင်းမှုဆွဲလုံးလာကြီးမားမှုနဲ့ကိုယ်တိုင်လုံနိုင်စွမ်းရှိမှုလုံနိုင်စွမ်းဆိုတာကိုယ်လည်းလုံတတ်တယ်လုံတတ်မှစီမံခန့်ခွဲတတ်တာဖြစ်တယ်ကိုယ်မတတ်တဲ့ပညာရပ်ကိုသူများသွားဆရာလုပ်လို့ရှိရင်သူလိမ့်သမျှခံရမှာပဲဒါသိချရတယ်တရားနော်အဲ့တော့ကိုယ်တိုင်လည်းတတ်တယ်ကိုယ်တိုင်တတ်တဲ့ပညာနဲ့သူများကိုစီမံခန့်ခွဲတတ်တယ်ဒီအချက်၅ချက်ပြည့်ပြီးပေါင်းစပ်ပြီးဆိုရင်အထွတ်ထိပ်ကိုရောက်လာတာပဲဖြစ်တယ်အဲ့တော့မြတ်စွာဘုရားကခုနပြောတဲ့လူဆန္ဒတွေဖြည့်ဆည်းဖို့အတွက်တတ္တဟာဆိုတဲ့ယုံကြည်ချက်အခြေခံအဖြစ်ရှိရမယ်ယုံကြည်ချက်ရှိလာပြီးတဲ့နောက်မှာလူသားတွေအတွက်ဘာရည်ချင်းတို့အပ်တယ်လဲဆိုရင်ကိုချင်းတရားဆိုတာလောကလူတွေကကိုချင်းတရားကိုဒီနောက်ဘဝအတွက်လို့ထင်ကောင်းထင်နေလေမဟုတ်ဘူးဒီဘဝကြီးပွားတိုးတက်တာလေကိုချင်းတရားကောင်းမှကြီးပွားတိုးတက်တာကိုချင်းတရားပြက်ပြားသွားတာနဲ့တပြိုင်နက်ဒီလူရဲ့စီးပွားဥစ္စာတွေဟာကြိုးကြပျက်စီးသွားတယ်ဒါကြောင့်မို့ကိုချင်းတရားဆိုတာအမှန်တမ်းအရေးကြီးတာကိုချင်းတရားဆိုတာတခြားဟာတွေမဟုတ်ဘူးအနည်းဆုံးခုနကဆောက်တည်လိုက်တဲ့၅ပါးသီလအဲ့ဒီ၅ပါးသီလဟာအခြေခံခိုင်လုံတဲ့ကိုချင်းတရားပဲဖြစ်တယ်အဲ့ဒီကိုချင်းတရားတွေတဲ့ကနေတခုဖောက်ဖျက်လိုက်တာနဲ့တပြိုင်နက်ကျန်တာတွေဟာပြိုကွဲသွားနိုင်ဘာလဲလို့ဆိုမူရစေဝသုံးလိုက်ပဲလေအယတိသသောစာမူရစေဝသုံးဆွဲလိုက်တာနဲ့တပြိုင်နက်ကျန်တဲ့ဟာတွေပါချိုးပေါက်ကုန်တယ်ပေါ့ဒါကြောင့်မို့မူရစေဝသူရမေရယမစ္ဆပမထဌာနာသူကကိုယ့်ရဲ့စိတ်ဓာတ်ကိုသာပျက်စီးစေတာမဟုတ်ဘူးကျမ်းမာရေးကိုလည်းပျက်စီးတယ်စိတ်ဓာတ်ကိုလည်းပျက်စီးစေတယ်တန်ဖိုးကြီးမားတဲ့လူတွေရဲ့တတိထားမှုဆိုတဲ့တတိကိုလည်းဖျက်ဆီးနိုင်တယ်ဒါမှမဟုတ်မူရစ်တယ်ဆိုမူရစ်ခြင်းရဲ့အကြောင်းဖြစ်တဲ့တရားတွေမူရစ်ခြင်းမူရစ်စေတတ်တဲ့အရာတွေကိုသုံးစွဲခြင်းဟာလူဘဝမှာလူညွန့်တုံးစေခြင်းပဲဖြစ်တယ်သိတော့သိတယ်လောကလူတွေဟာမသိကြတာတော့မဟုတ်ဘူးသိကြသိရတဲ့နဲ့မလုံနိုင်တာဘာကြောင့်လဲသိတယ်မရှောင်နိုင်ဘူးမသိလို့လုံးမိတာကတခုသိသိကြီးလုံနေတာတခုဘာကြောင့်လဲလို့ဆိုလူသားတွေကိုမကောင်းတဲ့ဘက်ကိုပို့ဆောင်နေတာအင်အားချီးမားဆုံးအကြောင်းတရားနှစ်ခုရှိတယ်ဆိုတာလေးကိုမှတ်သားထားအင်အားချီးမားဆုံးအကြောင်းတရားနှစ်ခုဆိုတာဘာလို့ဆိုရင်ဒီတဏှာဆိုတာရဲ့တဏှာဆိုတာလူချင်းတောင်းတနေမှုနောက်တစ်ခုကအမှန်မသိမှုအဝိဇ္ဇာနဲ့တဏှာဒီနှစ်ခုဟာပေါင်းစပ်ပြီးတော့လောကကြီးတစ်ခုလုံးကိုဒုက္ခရောက်အောင်ဖြစ်ပေါ်စေတတ်တယ်ခုခေတ်နဲ့ပြောမယ်ဆိုရင်လူကိုဒုက္ခပေးနေတဲ့ယောဂကြီးဟာကင်ဆာယောဂလို့ပြောမယ်ဆိုရင်နော်ကင်ဆာယောဂဖြစ်ပွားနေတဲ့လူတွေမှာကင်ဆာယောဂဒုက္ခပေးတယ်လို့ဆိုတာလို့လူတွေရဲ့စိတ်ဓာတ်ကိုပျက်စီးစေတတ်တဲ့တရားနှစ်ခုဟာအဝိဇ္ဇာနဲ့တဏှာပဲဖြစ်တယ်အဝိဇ္ဇာကအမှန်မသိတာတဏှာကတတ်မဲ့တာအဲ့ဒီနှစ်ခုဟာအပြန်အလှန်ဥဆောင်မှုပေးနေတယ်စဉ်းစားပြီးတော့ကြည့်အောင်လူငယ်တယောက်မူရစေဝရဲ့ဆိုးချိုးကိုမသိဘူးမူရစေဝသုံးလို့ရှိရင်စိတ်ကူးရင်လို့ကောင်းတယ်ဆိုတဲ့အကြောင်းလေးကိုသိပြီးတော့ဆိုးချိုးကိုမသိသည့်အတွက်ကြောင့်မူရစေဝကိုစသုံးလိုက်တယ်သုံးလိုက်တဲ့အခါစသုံးတော့ကတော့မသိလို့လုံးမိတယ်ပေါ့အဲ့ဒါအဝိဇ္ဇာကဥဆောင်လိုက်တာ
မတိခြင်းဟာအဝိဇ္ဇာသုံးလိုက်တဲ့အခါကျတော့ဖြတ်လို့မရတော့ဘူးဆိုတာကြတော့တဏှာဖြစ်သွားဖြတ်လို့မရတော့ဘူးဆိုးကျိုးတွေသိတယ်အိမ်ကမိဘတွေကလည်းမကြည့်ဘူးဆွေမျိုးသားချင်းတွေကလည်းမကြည့်ဘူးဘယ်သူမှလက်မခံတော့ဘူးဆိုတဲ့ဒုက္ခဒုက္ခရောက်တာတွေကိုသိတော့လည်းပဲဖြတ်မရလို့သူဟာမရှောင်နိုင်လို့ဆက်သုံးနေတာကြတော့တဏှာကဥဆောင်တယ်လို့ခေါ်တယ်တိကြီးလှုပ်တာကြတော့တဏှာကဥဆောင်တယ်မသိလို့လှုပ်တာအဝိဇ္ဇာကဥဆောင်အဲ့တော့ဒီရဲ့ရင်ထဲနှလုံးထဲမှာဖြစ်နေတဲ့လူစိတ်ထဲမှာစွဲနေတဲ့ဒီအဆိုးတရားနှစ်ခုဟာလူတွေကိုဆိုးချိုးတက်ရောက်စေတာပဲဖြစ်တယ်ပေါ့အဲ့ဒီတရားနှစ်ခုဟာဖယ်ရှားရမယ့်နိလန်းရှိတယ်ပေါ့ဖယ်ရှားရမယ့်နိလန်းကအလုံးဟာအသိပညာနဲ့ဖယ်ရှားမှာပဲဖြစ်တယ်ဒါကြောင့်မို့အသိပညာကိုတိုးတက်အောင်လုပ်အောင်အခြေခံကကိုချင်းသီလကိုချင်းသီလနဲ့စတင်ပြီးတော့ထိမ့်သိမ့်နေပြီးတဲ့အခါကျတော့ပညာဆိုတဲ့အသိပညာနဲ့ထိမ့်သိမ့်အပညာဆိုတာလုံးတင်နာနဲ့မလုံးတင်နာခွဲခြားသိတာပညာလုံးတင်နာနဲ့မလုံးတင်နာခွဲခြားသိမှမလုံးတင်နာကိုရှောင်နိုင်မှဖြစ်တယ်လုံးတင်နာကိုလုံးနိုင်မှဖြစ်တယ်လုံးတင်နာလုံးမှမလုံးတင်နာရှောင်မှလူဘဝကြီးပွားတိုးတက်နိုင်တာဖြစ်တယ်ဒါကြောင့်မို့လို့သီလနဲ့ပညာဒီနှစ်ခုဟာအရေးပါတယ်လို့ပြောတာနော်ဒီသီလပညာနှစ်ခုပေါင်းစပ်ထားလိုက်ရင်ခုနပြောတဲ့လူရဲ့စိတ်ဆန္ဒတွေအားလုံးဟာပြည့်ဝလာမှာပဲဖြစ်တယ်စီဝါဥစ္စာတိုးတက်ခြင်းနဲ့ဂုဏ်တရင်ကြော်ကြားခြင်းနဲ့လူရဝိညာဉ်နဲ့ကျမ်းမာခြင်းနဲ့အသက်ရှည်ခြင်းနဲ့နောက်ဆုံးဘဝတစ်ခုဆုံးသတ်ရင်တည်သည့်ချမ်းမဲ့မှာကောင်းတဲ့ဘုံကိုရောက်ခြင်းနဲ့ဆိုတဲ့လူရဲ့ဆန္ဒတွေကိုပြည့်ဝစေနိုင်တဲ့အကြောင်းတရားတွေအဲ့ဒီထဲမှာမြတ်စွာဘုရားက generosity လို့ခေါ်တဲ့ရရောမှုကိုယ်သာသုံးမယ်ဆိုတဲ့ကျင့်မြောင်းတဲ့စိတ်ရှိနေလူတွေဟာမကျင့်တတ်မှုနဲ့နေထတယ်အဲ့ဒါကိုစာပေကျမ်းကမှာစာခလို့ခေါ်တယ်စာခဆိုတာကိုယ်သာသုံးမယ်ဆိုတဲ့မစ္စရိယတရားရဲ့ဆန့်ကျင်မဲ့တရားပဲဖြစ်တယ်မစ္စရိယဆိုတာကိုယ်တယောက်တည်းအရာရာမှာကိုယ်အတွက်သာချစ်တတ်တယ်အများအတွက်မချစ်တတ်တဲ့သဘောတရားကိုလိုဘယ်သူမှမဖြစ်စေချင်တာကိုတယောက်တည်းပဲဆိုတဲ့ကိုချိုးရှာအတ္တကြီးမားတဲ့မစ္စရိယတရားကိုဖယ်ရှားနိုင်မှုလိုအပ်တယ်အဲ့ဒါဖယ်ရှားလိုက်လို့ရှိရင်အာလုံးလူတွေရဲ့ဆန္ဒဟာပြည့်စုံသွားမှာဖြစ်တယ်ဒါကြောင့်မို့မှတ်သားထားဖို့ရာကလူဆန္ဒပြည့်ဝဖို့အတွက်နံပါတ်1ကယုံကြည်ချက်တတ်တာနံပါတ်2ကကိုချင်းသီလနံပါတ်3ကစာခနံပါတ်4ကပညာလို့သူဆိုလို့တယ်အဲ့ဒီမှာအရေးကြီးဆုံးနှစ်ခုကိုပြောပါဆိုရင်သီလနဲ့ပညာပဲနော်အရေးကြီးဆုံးနှစ်ခုကသီလပညာနှစ်ခုရှိရင်ကျန်တာတွေဖြစ်ဖို့မခဲရင်တော့ဒါကြောင့်မို့သီလပညာကတော့တစ်ခုသီလကိုဖယ်ပြီးတော့ပညာတစ်ခုတည်းယူလို့လည်းမရဘူးပညာကိုဖယ်ပြီးကိုကျင့်သီလတစ်ခုတည်းလုပ်လို့လည်းမရဘူးဒီနှစ်ခုကခေါင်းနဲ့ပန်းလို့ပဲထင်ကားတစ်ချက်မှာခေါင်းနဲ့ပန်းလို့ပဲဒီနှစ်ခုကပေါင်းစပ်ထားမှာဖြစ်တယ်အဲ့ဒီလိုမြတ်စွာဘုရားကဆုံးမဩဝါဒပေးပြီးတော့ဟောကြားခဲ့တာဖြစ်တယ်ပေါ့အဲ့ဒါမြတ်စွာဘုရားရဲ့အဆုံးအမတွေဟာလောကမှာလက်တွေ့ကြတယ်အေးကြီးပွားတိုးတက်ဖို့အတွက်ဒီရည်ချင်းတွေအနေထားတစ်ခုဖော်ဆောင်မှုမြတ်စွာဘုရားဒီအရည်ချင်းတွေပြည့်ပြီးတဲ့နောက်မှာဒီပုဂ္ဂိုလ်တရားဟာစင်စစ်မပြတ်လဲပတ်ပြီးတော့ကြီးပွားနေတခါတလေကြီးပွားတိုးတက်မှုတော့ရှိတယ်ကြီးပွားတိုးတက်မှုကတဖြည်းဖြည်းယိုယွင်းပြီးတော့ကြာဆုံးသွားတာလည်းရှိတယ်စက်ယုံကြီးတော့တည်ထားတဲ့စက်တွေမလဲပတ်နိုင်ဘူးလဲရင်ရှုံးတယ်နော်လဲလိုက်တာနဲ့ရှုံးကုန်ဆက်မလဲနိုင်တာမျိုးဖြစ်တတ်တယ်အဲ့တော့ဆက်ပြီးလဲပတ်နေဖို့အတွက်ကဘာတွေလိုအပ်လဲ
ကောင်းတဲ့လမ်းကြောင်းပေါ်ရောက်ပြီးတော့ဆက်ပြီးဖြစ်နေဖို့အတွက်လိုအပ်ချက်ကဘာလို့ဆိုနံပါတ်1နေရာရွေးချယ်မှုမှန်ကန်ရမယ်ဒါကိုပฏิရူပဒေသဝါဒလို့မင်္ဂလာတရားထဲမှာဟောတာအဲ့ဒါနေရာရွေးချယ်မှုမှန်ကန်ခြင်းပဲနော်နေရာရွေးချယ်မှုမှန်ကန်ရမယ်နောက်ပြီးတော့လူတော်လူကောင်းကိုယ်လုပ်ငန်းကိုပံ့ပိုးနိုင်မဲ့ပုဂ္ဂိုလ်ဆရာကောင်းသမားကောင်းအကြံကောင်းဉာဏ်ကောင်းပေးနိုင်တဲ့ပုဂ္ဂိုလ်နဲ့လက်တွဲရမယ်ဒါနော်နေရာရွေးချယ်မှန်ကန်တဲ့နေရာကိုရွေးချယ်ခြင်းဆရာကောင်းသမားကောင်းအပေါင်းအသင်းကောင်းနဲ့လက်တွဲခြင်းနံပါတ်3ကအတ္တသမပဏိတိလို့ခေါ်တယ်ကိုပြုပြင်ထိမ့်သိမ်းဆောက်ရှောက်ခြင်းကိုပြုပြင်ထိမ့်သိမ်းဆောက်ရှောက်ခြင်းဆိုတာဘာအလုံးစိတ်သီလနဲ့ပညာပဲကိုချင်းတရားကောင်းအောင်ထိရမယ်အသိပညာတိုးတက်နေအောင်အမြဲလုပ်ရမယ်အသိပညာတိုးတက်နေအောင်ဘာလုပ်ရမလဲစာဖတ်ရှုရမယ်စဉ်းစားရမယ်ကိုယ်နဲ့သက်ဆိုင်တဲ့ subject တွေကိုဖတ်နေရမယ်အမြဲလေ့လာရမယ်မေးမြန်းရမယ်ဆွေးနွေးရမယ်ဆွေးနွေးမှုဆိုတဲ့နေရာမှာဒီကနေ့ခေတ်မှာဆွေးနွေးမှုတွေကပုံစံနဲ့ပြောင်းတယ်နော်အကြောင်းအရာတစ်ခုကိုအကျိုးပေါ်အောင်ဆွေးနွေးဖို့လိုအပ်တယ်ပေါ့အခုကတန်ဖိုးရှိတာဆွေးနွေးမှုမရှိမဟုတ်ဘဲနဲ့တခြားအကြောင်းအရာတွေဆွေးနွေးပြီးဆွေးနွေးပွဲမှာရန်ဖြစ်သွားကြတာလည်းရှိတယ်ကိုဟာသူဟာရှေ့တန်းတင်ပြီးပြောကြတာဖြစ်တယ်တကယ်အကြောင်းအရာတစ်ခုကိုဆွေးနွေးမှုဟာအမှန်တမ်းတန်ဖိုးရှိတယ်လို့ပြောဒီကနေ့ခေတ်ဆွေးနွေးပွဲတွေနော်အစည်းအဝေးတွေအမှန်တမ်းများတယ်သို့တော့အကောင်ထဲမပေါ်တဲ့အစည်းအဝေးကိုနေတိုးလို့ခေါ်တယ်နော်နေတိုးလို့ခေါ်တယ်နေတိုးဆိုတာအဓိပ္ပာယ်ဖွင့်တဲ့အခါကျတော့ non action talk ကောင်းလေးတယ်ဒီနေတိုးက NATO ဒီစကားလုံးလေးလုံးလေးကိုပေါင်းပြီးနေတိုးလို့ခေါ်တယ် non action လုံးမပါဘူးထောက်ကောင်းလေးအပြောတတ်တဲ့ပဲအဲ့ဒီအစည်းအဝေးမျိုးကြရင်တော့သုံးမဝင်မှုတာသိကြတယ်နော်လှုပ်တော့လှုပ်တယ်ငွေကုန်ကြီးချအစည်းအဝေးကြီးတွေကျင်းပတယ်ပြီးရင်အပေါင်းအရင်တန်တန်နဲ့ပြောသွားကြတယ်စာရန်ကြီးတွေဖတ်ကြတယ်ဟိုဟာတွေလှုပ်တတ်တယ်ပြီးပြီဆိုတော့အတန်တွေတိတ်သွားတယ်နောက်ထပ်အကောင့်ထဲပေါ်တာလည်းမရှိဘူးဘာမှလှုပ်တာလည်းမရှိဘူးဆိုအဲ့ဒါနေတိုးအစည်းအဝေးလို့သာမှတ်ထားပြီနော်နေတိုးအစည်းအဝေးဆိုတာအချိန်ကုန်ခြင်းငွေကုန်ခြင်းပဲဖြစ်တယ် non action talk only ဆိုတာမဖြစ်စေဖို့စီမံချက်တစ်ခုချပြီးအကြံကောင်းဉာဏ်ကောင်းတွေနဲ့လုပ်ပြီးအကောင့်ထဲပေါ်တဲ့ဆွေးနွေးပွဲပဲလုပ်တဲ့ပေါ့နော်အဲ့လိုမလုပ်လို့ရှိရင်သူကတမိုးတက်လာမှာမဟုတ်ဘူးအသိပညာလည်းတိုးတက်လာမှာမဟုတ်ဘူးကိုသိတာကိုပြောကိုစကားငါစကားနွားရညင်ညခုံညပြီးငြိမ်သွားကြပြန်ကော်ဖီတောက်မုံစားပြန်ညပြန်အဲ့ဒါနေတိုးအစည်းအဝေးလို့ခေါ်တယ်အဲ့ဒါမျိုးမဖြစ်သင့်ဘူးအစည်းအဝေးတစ်ခုကပညာရသွားရမယ်စီမံချက်တစ်ခုဖြစ်သွားမယ်အများရဲ့ဆုံးဖြတ်ချက်နဲ့တစ်ခုအောင်မြင်မှုရသွားဒီလိုပဲဖြစ်တဲ့ပြန်ဒီဆန်းစစ်တဲ့အစည်းအဝေးမျိုးဖြစ်တဲ့အလုပ်တစ်ခုလုပ်ပြီးပေါင်းစုလုပ်တဲ့အခါမှာတို့ဘယ်တော့ကဘာလုပ်ခဲ့တယ်ဘာလုပ်တယ်အဲ့ဒီလုပ်တာအကျိုးအမြတ်ဘယ်လောက်ရှိလဲဒီနေရာမှာဘာမှားတယ်လဲဘယ်အချက်ကတော့ဆက်လက်လုပ်တဲ့နဲ့ဘယ်အချက်ကတော့မလုပ်တဲ့ဘူးဆိုတာတွေကိုအများသဘောနဲ့အမှားမှန်ရှာကြံပြီးတော့ပြုပြင်ထိမ့်သိမ့်တဲ့အစည်းအဝေးမျိုးဒါမျိုးချတယ်တန်ဖိုးကြီးမားတယ်လို့ပြောမလုပ်ရဘူးမဟုတ်လုပ်ရမယ်အစည်းအဝေးလည်းလုပ်ရတယ်တာကိစ္ဆာလို့ခေါ်တယ်အတူတကွဆွေးနွေးပြောဆိုမှုကလည်းရှိရဒါမှအကြံကောင်းဉာဏ်ကောင်းတွေရနိုင်တာဖြစ်တယ်ဒါကြောင့်မို့မြတ်စွာဘုရားဟောတဲ့အဆုံးအမတွေကဒါတွေအားလုံးခြုံငုံထားတာနေရာရွေးချယ်မှုမှန်ကန်ရမယ်မိတ်ကောင်းဆွေကောင်းအကြံဉာဏ်ကောင်းပေးနိုင်တဲ့ပုဂ္ဂိုလ်တွေနဲ့ဆုံစည်းရမယ်